နာမည်2020ပြည်နှစ်မှာကျင်းပမယ့်ရွေးကောက်ပွဲတွေအတွက်ရခိုင်မျိုးသားပါတီ ANP ရဲ့ပါတီကိုယ်စားလှယ်လောင်းရွေးချယ်မှုအစည်းအဝေးတွေလာမယ့်ဒီဇင်ဘာလမှာစတင်မယ်လို့ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးဖေတန်းကပြောပါရယ်။ရခိုင်မျိုးသားပါတီရဲ့လာမယ့်ရွေးကောက်ပွဲတွေအတွက်ကြိုတင်ပြင်ဆင်မှုတွေကို 70TV ကမင်းမြန်မာထည့်သွင်းဖြေကြားတာပါ။အဒီနှစ်ကုန်ပိုင်းတော့ဆိုရင်ကျွန်တော်တို့ကအာဒီခံတပိနေလုံးဝပြန်ဖို့အတွက်ကိုယ်စားလှယ်ရာတာတတ်မှတ်နိုင်အရှင်းရှိရယ်။အဲနောက်ပြီးတော့ဗဲမဲဆန္ဒနဲ့တပ်ဘသူအာနောက်ပြီးတော့မဲဆန္ဒနဲ့အလိုက်ပေါ့ကျွန်တော်တို့ဘယ်လိုကြိုးစားရမလဲ။ရွေးကောက်ပွဲမရှိဘူးဆိုရင်အဲဘယ်လိုကြိုးစားမလဲ။ရွေးကောက်ပွဲရှိရင်သူမဲဆန္ဒနဲ့လိုက်အဲဘယ်လိုပြိုင်မလဲ။အဲ့ဒါတွေကကျွန်တော်ဘက်ကဒီညစ်ကုံလောက်ပါပဲကျွန်တော်တို့အစည်းအဝေးလုပ်ပြီးတော့ဆုံးဖြတ်ရမယ်တိုင်းလာရှိပါ။ကိုယ်စားလှယ်လောင်းတွေရွေးချယ်ရမှာလူငယ်အမျိုးသမီးတွေပါဝင်ဖို့ဝါရရှိပေမဲ့လက်တွေမှာဘလို့ရွေးချယ်မယ်ဆိုတာကတော့အစည်းအဝေးတွေကျင်းပပြီးမှဆုံးဖြတ်မှဖြစ်တယ်လို့ပြောပါရယ်။ဒါ့အပြင်ဗဟုဥစည်းစနစ်နဲ့မဟုတ်ပဲသက်ဆိုင်ရာမြို့နယ်တွေကအလုံးအမှုဆောင်တွေနဲ့တွဲဆုံပြီးတော့လဲကိုယ်စားလှယ်လောင်းရွေးချယ်မှုတွေကိုဆောင်ရွက်မယ်လို့လည်းဦးဖေတန်းကပြောပါရယ်။ရခိုင်မျိုးသားပါတီဟာလာမယ့်ရွေးကောက်ပွဲမှာရခိုင်တပြည်လုံးနဲ့ရန်ကုန်တိုင်းမှာရခိုင်တိုင်းရင်းသားကြီးရဝန်ကြီးနေရာနဲ့ရခိုင်တိုင်းရင်းသားတွေများတဲ့တိုင်းတားနဲ့ရွှေပြည်သာမြို့နယ်တွေမှာပါဝင်ရှင်ပြိုင်မှုရထားတယ်လို့သိရပါရယ်။ဒီကနေ့2015ရွေးကောက်ပွဲမှာရခိုင်မျိုးသားပါတီဟာရခိုင်ပြည်နယ်လွှတ်တော်မှာ22နေရာပြည်အောင်စုလွှတ်တော်မှာ23နေရာနဲ့ရန်ကုန်တိုင်းရခိုင်တိုင်းရင်းသားရဲ့ဝန်ကြီးနေရာတို့မှာအနိုင်ရရှိခဲ့တာဖြစ်ပါတယ်။